ဂျိုးလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပရဟန်းရှင်သူပြည်သူကြီးအားလုံးယခုဒီစမှာ9ရက်နဲ့13ရက်တွင်မှာဖြစ်ပျက်ပြောင်းလဲနေတဲ့ကံကြမ္မာဆိုင်ရာဂျိုစည်းတတာနက်ခတ်တို့ကိုမိမိတို့ရဲ့ရာသီပွင့်အလိုက်အကောင်းအဆိုးရှောင်ရန်ဆောင်ရန်တို့ဟောကြားပေးမှာဖြစ်ပါတယ်။သူရာသီပွားရေးဆိုတာစက်တင်ဘာ23အောက်တိုဘာ23ရက်မှာဖွားမြင်ဖြစ်တယ်။သူရာသီပွားတွေကယခုကာလမှာကာလကြာလောင်ပိတ်မွန်ကျက်ခက်ခဲနေတာတွေလွတ်မြောက်သွားပြီ။အလုတ်တက်ပဝန်းကျင်တက်ကံတရားတက်စီးပွားတက်အတွေးအခေါ်အယူဆအတက်တွေပေါ်ပေါက်ရရှိလာပြီ။ကာလကြာပိုင်ဆိုင်ရှိထားတာတွေရောင်းတာတွေပေါင်တာတွေထားခဲ့တာတွေလုတ်ပြီ။ရာစုတို့အလုတ်တို့စီးပွားတို့မယ်နိုင်ငံရာခြားကိစ္စလုပ်ငန်းကိန်းကကိစ္စတွေပြည်လဲမယ်ရောင်းရခက်ဝယ်ရခက်ဖြစ်တဲ့ပစ္စည်းဥစ္စာတွေကောင်းမွန်စွာရောင်းထွက်မယ်ငှားထွက်မယ်ခရီးကိစ္စနိုင်ငံခြားကိစ္စတွေအဖြေထွက်ပြီးသွားမှုလာမှုပြင်ဆင်ကြပါတော့ကြောင်းကိစ္စတင်တန်းကိစ္စအဖြေထွက်ပြီးယာရုဌာနနေရာအပြောင်းတွေပေါ်ပြီးတခုပဲရှိတာမိမိရဲ့မူလတိုင်ရင်မူလနေရာမူလအိမ်မူလမိခင်မူလဌာနတွေဆုံးရှုံးပျက်စီးတာလက်လွတ်လိုက်ရတာပေးလိုက်ရတာအမေအတွက်ကျမ်းမာရေးညံ့တာပရိပက္ခလေးတွေနည်းနည်းရှိမယ်ဒီရသတ္တပကြော်ရင်အဲ့ဒါတွေလည်းပြီးသွားမှဖြစ်ပါတယ်ဒါကြောင့်အဟောင်းအသစ်ချိန်နေတဲ့ကာလမှာသတိဝရိယလေးနဲ့ထားပြီးတိုင်ပင်တင့်တိုင်ပင်ထိုက်တဲ့လူနဲ့တိုင်ပင်ပါနေ့တိုင်းတက်တီးဆွန့်ကပ်ပေးပါတုကတော်ပရိဆေဘဆိတ်ပေးပါအနက်အနီးရလွဲရင်ကြံတဲ့အရာနှမျိုးသုံးမျိုးရောရှက်ပြီးပွားပွားချောင်းချောင်းတက်တောင့်တက်တာအဝတ်များဝတ်ဆင်ပြီးပါ368ပတ်လဲထီထိုးပါနေ့တိုင်းနေ့တိုင်းဗုဒ္ဓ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 ပရိဆေဘဆိတ်ပါမဖြစ်မနေငွေလိုချင်တဲ့လူများဈေးဒီပထိုးတဆူသွားပြီးရာဟုတောင်းကနေပန်းနဲ့ရေလူမြတ်စွာဘုရားဈေးဒီရဲ့အထွတ်တော်ဈေးဘူးတော်ကိုမျက်လုံးနှစ်စုံဖွင့်ကြည့်ပြီးမြတ်စွာဘုရားကိုဂုံတော်ကိုးပါးဖြင့်တည်တည်ချာချာကိုးကောက်ပူဇော်ပါငွေတွေဝင်လာတာအံဩစွာတွေ့ရပါလိမ့်မယ်သူရာသီဘွားမိသားစုအလုံးဘေးရခတ်သိမ်းကင်းကျင်းကြ၍ချမ်းသာဒုက္ခကံကောင်းခြင်းတွေလူတရပြည့်စုံပါစေ။